ချိန်မှာ model လုပ်သေးတယ်ဒီတိရစ္ဆာန်မှာဆိုရင်13နှစ်ထဲဝင်နေပြီအဲ့ချိန်မှာကျော်ဒီဒါဒီဇလန်တွဲအပိုင်း25ပိုင်းအဲလျှို့ပဲအခြေရဲ့ကစားခွက်ဆိုရယ်ဇလန်တွဲလေးကိုပုံပေါ်ပြတာပေါ့ writer ဖြစ်တယ်လို့တော့မဟုတ်ဘူးပေါ့နော်ကျွန်တော်ရိုက်ချင်တဲ့ဇာတ်ကားကိုကျွန်တော်ကိုယ်တိုင်ပုံဖော်တာပေါ့နော်ကျွန်တော်ကိုယ်တိုင်ပုံဖော်ပြီးတော့တခုနောက်ပြီးတော့ကျွန်တော်ကိုယ်တိုင်ဒီ writer ဆိုတဲ့ဒီကောင်းစင်အောင်မှာအဲလှုပ်ချင်တာလည်းပါပါတယ်ဟုတ်ကဲ့ဒီ data လုတ်ဖို့ဆိုလို့ရှင်တော့အမှန်တိုင်းပြောလို့ရှင်တော့2003နေရရုပ်ရှင်အစည်းအဝေးမှာကျွန်တော်ပြုဆောင်တင်တယ်တက်တယ်ပေါ့နော်ပြုဆောင်တင်တဲ့ချိန်မှာအဲဒီပြုဆောင်တင်တဲ့ကအသက်18ကနေ25ကိုခေါ်တာအဲကျွန်တော်အဲ့တော့16ပြည့်ပြီး18တော့မပြည့်သေးဘူးပေါ့နော်10တန်းပြည့်ပြီးချင်းလူရသေးချောင်းပြည့်ရမှာကျွန်တော်အဲ့တင်တဲ့တော့တက်တယ်အဲ့လိုနေရကျွန်တော်ဒီ data ကိုစိတ်ဝင်စားပေါ့နော်ဘာဖြစ်လို့ဆိုတော့ရိုက်ခွင်းနေမှာ data တွေကမင်းသားမင်းသမီးကိုခိုင်းတာပေါ့နော်အဲ့တော့သူများကိုခိုင်းနေတယ်ပေါ့ငငယ်တော့အတွေ့ပေါ့အဲ့လိုမျိုးနဲ့ကျွန်တော် data တင်တဲ့နေတက်ခဲ့တယ်အစီအစဉ်မှာနောက်တော့တဖြည်းဖြည်းနဲ့ model လုပ်တဲ့ပြုဆောင်ဖြစ်လာတဲ့အခုကျတော့နည်းနည်းဖွင့်ရေးရတဲ့ခါကျတော့အဲ့ဒါကျွန်တော်ကိုယ်တိုင်ဒီစဉ်းစားပြီးရေးထားတဲ့ဝတ္ထုဇာတ်လမ်းလေးပေါ့နော်အဲ့ဇာတ်လမ်းလေးကိုဒီမိုးတောက်ရံထုတ်လို့ရင်းနေကျွန်တော်ပုံဖော်ပြဖို့အတွက်အကြောင်းခံလာတယ်အဲ့ကြောင့်ဒါလေးကိုလည်းကူပြစ်တာပေါ့ဟုတ်ကဲ့နောက်အမှုပြန်ကျတာ73နှစ်ကျော်ပြီပေါ့နော်73နှစ်လောက်ကျော်ပြီဟုတ်ကဲ့ကျွန်တော်ရှေ့မှာ model လုပ်သေးတယ်ဒီပြုဆောင်မှာဆိုရင်73နှစ်ထဲဝင်နေပြီအဲ့ချိန်မှာကျော်ဒီကာဒီဇလန်တွဲအပိုင်း25ပိုင်းအဲ့လျှို့ပဲအခြေရဲ့ကစားခွက်ဆိုရယ်ဇလန်တွဲလေးကိုပုံပေါ်ပြတာပေါ့ဟုတ်ကဲ့ဒီကတော့တော့ဒီမှာတိုင်းတာဆက်ပြတာဘယ်လိုလဲအဲ့လိုပြောလို့လည်းရပါတယ်ဒရိုက်တာဖြစ်တယ်လို့တော့မဟုတ်ဘူးပေါ့နော်ကျွန်တော်ရိုက်ချင်တဲ့ဇာတ်ကားကိုကျွန်တော်ကိုယ်တိုင်ပုံဖော်တာပေါ့နော်ကျွန်တော်ကိုယ်တိုင်ပုံဖော်ပြီးတော့တခုနောက်ပြီးတော့ကျွန်တော်ကိုယ်တိုင်ဒီဒရိုက်တာဆိုတဲ့ဒီကောင်းစင်အောင်မှာအဲလုံးလုံးချင်တာလည်းပါပါတယ်ဟုတ်ကဲ့ဒါဇလန်တော့ဆက်ပြီးတော့ဆက်လာပြောင်းဖို့ရတယ်ကျွန်တော်ဒီကားထဲမှာကျွန်တော်ကိုမန်နေဂျာတယောက်အနေနဲ့တွေ့ရမယ်ကုမ္ပဏီမန်နေဂျာတယောက်အနေနဲ့တွေ့ရမယ်ပြီးတော့ဒီကားကကျတော့အဲ romance အဲ fancy romance ပေါ့เนาะဒါပေမဲ့ဒီဇကားလေးကကျတော့အဲအဓိကရည်ရွယ်ချက်ကကျတော့ငွေကြောင်ပေါ့ငွေကြောင်လူတွေရဲ့စိတ်တွေအမျိုးမျိုးပြောင်းလဲသွားတယ်ငွေကြောင်မဲ့လူကောင်းဖြစ်သွားတယ်ငွေကြောင်မဲ့လောဘတွေတက်ပြီးလူဆိုးဖြစ်သွားတယ်အဲကျွန်တော်တို့ဘလုတ်တွေလုံနေရယ်ငွေကြောင်အဲစာဘူတာဘူအတွက်အဲငွေကြောင်ပဲဆိုတော့အဲ့လိုပေါ့နော်အဓိက second goal ပေါ့နော်အဲ့လိုပုံစံမျိုးလေးကိုဒီကားမှာ highlight ပြထားတယ်အဲပညာပေးတဲ့အခန်းကဏ္ဍလေးလည်းပါတယ်အဲပြည်သက်ဒီအနေနဲ့ဟိုအချို့အရာတွေမှာအယုံမလွယ်ဘူးအစင်ကျင်ဖို့အဲ့လို message လေးလည်းတစ်ပိုင်းနဲ့တစ်ပိုင်းမှာပါပါတယ်အဲ့လေးကိုအကောင်းဆုံးပုံဖော်မှာပေါ့ဟုတ် challenge ပေါ့နော်ဟိုလို form လေးအဲကျွန်တော်တို့အစိမ့်စိမ့်ခုံမှုတရက်ပေါ့နော်အော်ကျွန်တော်တိဥဆောင်လို့ရှိရင်တော့ရိုက်ခွင်းမှာကိုပါတဲ့အခန်းပါပြီးလို့ရှိရင်ခဏနာပေါ့ဒါတားကြတော့မရဘူးလေအများကြီးကိုလည်း dialogue တွေချပေးရဟိုလိုဒီလိုကင်မရာဘောင်းနေအများကြီးပေါ့နော်အဲ့လိုမျိုးလှုပ်ရှုပ်နေရပါတော့အဲ့လို busy ဖြစ်နေရပါတော့အဲ့လိုဟာမျိုးလေးကိုကျွန်တော်ကိုရတဲ့ခွင့်ရေးချိန်မှာအကောင်းဆုံးပုံဖော်နိုင်မလားကိုတိုင်း character ကိုတိုင်း actor လေးနဲ့ပါဝင်နိုင်မလားကျွန်တော်အရင်အားကြတဲ့ပြပအမှုပညာရှင်တွေရှိတယ်ပြတွင်းအမှုပညာရှင်တွေဆိုတော့ဦးကျော်ဟိန်းတို့သူတို့တွေပုံပေါ်တယ်တော့ခါလေးကြားလို့ရှိရင်ဟိုကုခန့်တို့ဘာလို့ဆိုလဲညာရင်းနဲ့ပဲသူတို့ပုံပေါ်ရရှိတယ်ကျွန်တော်မြင်စရာတင်စရာအကိုကြီးလို့ဖြစ်နေတယ်နိုင်ငံမှာဆိုမှ Jackie Chan တို့ကျွန်တော်ကြိုက်တဲ့ခြားအက်တာတွေဆိုလို့ရှိရင်တော့ star လုံးလို့ရှိတယ်သူတို့ကြိုက်တယ်သူတို့စံပြောသူတို့ကသူတို့ဒါရိုက်တာလုပ်တယ်ပေါ့နော်အဲ့လိုမျိုးလေးလုပ်ကြည့်ချင်တာပေါ့နော်အဓိကတော့အခွင့်အရေးရလို့ခွင့်ရရချင်းမှာကျွန်တော်ကိုယ်တိုင်ဒါစူးစမ်းပြီးတော့လုပ်ကြည့်ရအောင်။ဒါကိုယ်တို့ကအဲဒီအရာလေးကိုတက်ခွာရတဲ့ပြည်။ဟုတ်ကဲ့။ဒီလိုကတက်ခဲရဲ့စဉ်းရဲ့လောက်တာ။အခုကတော့ဘယ်လိုလဲတို့ကပုံပေါ်တာတော့။အဓိကကကျွန်တော်တို့ကရုပ်ရှင်ဆိုရင်တော့ခုနလိုပေါ့နော်။ဟိုတကယ်အတားကြီးတွေပါ။ဇလန်းတွဲကြတော့ကျွန်တော်ကဇလန်းကိုအသားပေးတာဖြစ်တဲ့အတွက်ဒီဇလန်းနဲ့လိုက်တဲ့ကြိုက်တဲ့ပုံမှန်တန်ရှိတဲ့ယောက်ျားပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ကြိုက်တာရှိလို့ရှိရင်အံဝင်နဲ့အဆင်ပြေတယ်ပေါ့နော်အဲကျွန်တော်တို့ကအဲ့လိုမျိုးပုံမူတည်ပြီးကျွန်တော်ဇက်ကားထဲမှာပါမဲ့ဇက်ကောင်လေးကိုကျွန်တော်အပြင်မှာလိုက်ရှာကြည့်တယ်အဲတော့သူတို့ကအသစ်ဆိုရင်လည်းသူတို့တက်ကအပြင်မှာသူတို့နေတူကလိုဖြတ်တန်းနေတဲ့ဟာမျိုးလေးတွေပေါ့နော်အညီမလေးဒီကားထဲမှာဒီလိုလေးပြုတ်လာလာဆောင်းလိုက်ပါညီလေးဒီကားထဲမှာဒီလိုလေးပြုတ်လာဆောင်းလိုက်ပါဆိုအဆင်အဆင်ပြေတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးနဲ့ပဲကျွန်တော်ကြိုက်တာလိုက်ရှာတာရှာတော့လည်းအသစ်တွေနည်းနည်းလေးများတယ်အဲတော့ကျွန်တော်ဝိုင်းရင်ပြုတ်ဆောင်နေပါဥပမာအဲကျွန်တော်တကယ်ရင်နေတွေးလို့နော်အဲ့ဒီပုံမားတို့ကိုပုံရှန်တို့ဝီလျံတို့သူတို့လည်းပါတယ်အဲတိဥဆောင်လင်းကလေးကြတော့ဒီကားရဲ့ကုမ္ပဏီဝန်ထမ်းကောင်မလေးဖြစ်မှဖြစ်တဲ့အတွက်သူတို့ ਨੇ ပြန်မှာ attach ဖြစ်တဲ့ဇယုတ်လေးတွေပဲဒီထဲမှာကောက်ပြီးတော့
သူတို့လည်းခက်ခဲမဖြစ်အောင်ပေါ့နော်ဝင်တော့ဝင်ပွင့်ဖြစ်အောင်ကျွန်တော်တို့လည်းအလုပ်လုပ်အောင်အဆင်ပြေအောင်လည်းကောက်ခေါ်တာပေါ့နော်ไคไคတာလိုက်တဲ့လူလေးပေါ့ဟုတ်ကဲ့အဲနောက်ထပ် plan ကတော့plan ဥရှင်အခုရှိပါတယ်အဲအရှင်ကပေါ့အဲအဲ့ကအတွက်လည်းကျွန်တော်ပြင်ဆင်ပါတယ်အဲ့ဒါတော့ဆယ်လာပိုင်းတော့မှဖြစ်မှာပေါ့ဟုတ်ကဲ့အဲဒါသက်ဆိုင်လို့ရှိရင်အဲ့လို driver ဘက်မှာတွေ့ရဖို့များပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်နဲ့ကိုကတရုတ်ဆောင်လဲလုပ်ခဲ့တယ် rider လဲအခုလုပ်ကြည့်တယ်rider အတွက်ကကျွန်တော်တို့ပို့ပြီးတော့လုပ်ရတာပေါ့ပါလို့ခံစားတရုတ်ဆောင်နေနေကြတော့ကျွန်တော်ကချို့အရာတွေကိုကျွန်တော်ကအရန်ကိုမဖြစ်မနေစူးစမ်းပြီးတော့အတင်းအဲ့မှာစိတ်ထည့်ပြီးလုပ်နေရဖြစ်တယ်ဆိုကျွန်တော်အတွက်တော့ဒီ data ကနည်းနည်းပို့ပြီးတော့စိတ်ထဲမှာပို့ပေါ်ပါတယ်ပို့ပြီးအလုပ်လုပ်ရပို့ပြီးတက်ကြွသူခံစားရတယ်ပေါ့နော်စလုပ်တဲ့အချိန်တော့မသိဘူးပါတော့အဖြစ်ဖြစ်နေတော့အဓိကတော့ကျွန်တော်အဓိကတော့အမှုပညာကိုချက်တဲ့စိတ်ပါအဲတရုတ်ဆောင်တဲ့ဖြစ်ဖြစ် data လောက်တာဖြစ်ဖြစ်တခါလေးကျွန်တော်ဇညွန်းရေးတာပဲဖြစ်ဖြစ်တစ်ဖက်မှာတခါလေးနေပွဲသွားရင်သချင်းဆိုတာပဲဖြစ်ဖြစ်ဟိုတခြား printer တွေတခြားကျွန်တော်ဒီမျိုးမှာအလူတန်းတွေ pride ပွဲရမုံငွေပွဲတွေမှာကျွန်တော်ဘောလုံးသွားကြရင်လည်းတချင်းဆိုတာဖြစ်ဖြစ်ဘလူးဖြစ်ဖြစ်ကျွန်တော်ပြိသက်ကိုဟိုအမှုပညာတစ်ခုခုနဲ့တင်ဆက်နေရတာကကျွန်တော်ပြောနေရတာတိုးဆောင်တဲ့အပိုင်းနဲ့ပဲဖြစ်ဖြစ် driver အပိုင်းနဲ့ပဲဖြစ်ဖြစ်တော့ဘလူးဖြစ်ဖြစ်ဒီလောကတွေကကျွန်တော်မထွက်နိုင်သေးဘူးဒီလောကတွေမှာတစ်ခုခုလုံနေရတာကကျွန်တော်တို့ပြောနေရယ်အဲအဓိကလည်းအဲ့လိုလုံခွင့်ရတဲ့အခွင့်အရေးကြောင့်တော့၎င်းဒီကျွန်တော်အားပေးနေသေးတဲ့ပြိသက်တွေကြောင့်တော့၎င်းကျွန်တော်လူလေးဆက်လုပ်ဖြစ်နေရပါတော့အဲ့အတွက်ဘလူးကဏ္ဍကပဲဖြစ်ဖြစ်အမှုပညာဖန်တီးနေရရင်ကျွန်တော်ပြောနေပါတယ်အဲ့အတွက်ဖန်တီးရဲ့အချိန်မှာလည်းပြိသက်တွေဟိုခြေနဲ့ပြီးနှစ်သက်ရောက်တဲ့အခြေအနေမျိုးရအောင်ကြိုးစားပြီးတော့ပုံပေါ်ပါမယ်အဲ့တော့ပြိသက်တွေနဲ့ဝေဖန်ပေးပါဒီမှာအားပေးဖို့ပြောချင်ပါတယ်ဟုတ်ပါ